မြမလေယာဖွံ့ဖြိုးရေးဘဏ်မှပြည်တွင်းရှိတောင်သူလယ်သမားများကိုစိုက်ပျိုးစရိတ်များနှစ်စဉ်ထုတ်ချေပေးလျက်ရှိပြီးဒီလိုထုတ်ချေပေးရမှာလာမယ့်2012-2013ဘဏ္ဍာရေးနှစ်မှစပြီးယခုကောက်ခံလျက်ရှိတဲ့အတိုးနှုန်းထက်လျှော့ချထုတ်ချေပေးသွားမှာဖြစ်တယ်လို့မြမလေယာဖွံ့ဖြိုးရေးဘဏ်မှထုတ်ပြန်ချက်အရသိရပါတယ်။ဒီလိုလျှော့ချထုတ်ချေခြင်းကိုတစ်နှစ်ကိုအတိုးနှုန်း8.5%နဲ့တောင်သူများအားစိုက်ပျိုးစရိတ်ချေးငွေများထုတ်ချေပေးတော့မှာဖြစ်တယ်လို့မြမလေယာဖွံ့ဖြိုးရေးဘဏ်မှထုတ်ပြန်ချက်အရသိရပါတယ်။2010ဇန်နဝါရီလ1ရက်နေ့မှစပြီးအတိုးနှုန်းကို73%အထိလျှော့ချကောက်ခံခဲ့ပြီးလာမယ့်ဘဏ္ဍာနှစ်မှာတော့အတိုးနှုန်း4.5%ထပ်မံလျှော့ချကာအတိုး8.5%နဲ့ထုတ်ချေမှာဖြစ်ပါတယ်။မြမလေယာဖွံ့ဖြိုးရေးဘဏ်ဟာယခင်ကစိုက်ပျိုးစရိတ်ချေးငွေများအပေါ်အတိုးနှုန်းကို19%ဖြင့်ကောက်ခံခဲ့ရမှာပြီးခဲ့တဲ့2011ခုနှစ်စက်တင်ဘာလမှစတင်ကအတိုးနှုန်းကို15%သို့ပြောင်းလဲကောက်ခံခဲ့ပါတယ်။ဒီလိုအတိုးနှုန်းလျှော့ချထုတ်ချေမှုအပြင်စိုက်ပျိုးစရိတ်ချေးငွေပမာဏနှုန်းထားကိုလည်းရခင်က1ဧကကို2,000နှုန်းမှ1ဧကကို4,000နှုန်းအထိတိုးမြင့်ထုတ်ချေပေးလျက်ရှိတယ်လို့သတင်းရရှိပါရရှင်။